ဒီနေ့ကမိုးမရွာတော့ကောင်းသွားတယ်နော်ဈေးပြန်လာအကိုကြီးဘယ်လိုရောက်လဲဗျဒီကျက်တွေတိုက်ချက်ပဲပေါ့ဟမ်4,000 ခွဲ 5,000ဟိုဘက်ကမမအောင်ဟိုဘက်ကမတောင်း2,000ခွဲတိုက်ချက်တယ်လားဟုတ်လားဟုတ်ဘူးအိမ်ချက်အိမ်ချက်တော့ငါကိုကလည်းဈေးကြီးတာပဲနော်ဒီဘက်က4,000ခွဲရောက်တယ်ဒီတက်ချက်သူကမျိုးဖောက်မဲ့ပုံပဲနော်ရှေ့ရတာဘူးရမွေးတယ်မွေးပြီးအိမ်မှာအများကြီးပဲတက်စားလို့မကုန်ဘူးစားပြောတာကိုကမွေးတော့မစားရဲပါဘူးမွေးတော့ဟိုစားမယ်ဝါမယ်ပေါ့တကယ်လည်းမွေးရောမကင်ရတော့4,000ခွဲဟိုက3,000ဟိုသူတို့ဒီအတောင်ပန်တွေကစိတ်ကြတာထင်တယ်နော်ဟုတ်တယ်မလားဒီအတောင်ပန်တွေဟမ်ခုတ်အမွေးလဲလို့ channel မှာလည်းအဲ့လိုကြွတာရှိရနော်โอเคလေကျေးဇူးပါဗျတဘာဝကြလေအပြိုကြီးโอเคလိုက်ပါနဲ့သူစိတ်ကြည့်ပြင်းနေကြရတယ်နော်ဟိုရောအသေးမြက်နှစ်စုံထဲမှာနော်ဒါလေးက1,200ရလား1,200ရတယ်ပဲဒီဘက်ကဒါငချင်းဟုတ်လားဘယ်လိုရောင်းလဲဗျအမဒီမလေးကပူမထည့်တော့ဘူးလားစိတ်သားရှက်တော့ကျက်တဲ့နှမျိုးလားဟုတ်လားဟုတ်တယ်နှမျိုးအမာနဲ့အပြော့ထောင်းနဲ့ပဲထည့်မှာမထည့်တော့1,500ပဲထည့်မှာနော်အများကြီးလည်းမကုန်ဘူးဆိုတော့လေကျေးဇူးနော်ပြောကြီးဗျာအောင်မယ်လေတောင်းလည်းပေးထားမှာတိတယ်လေအဲ့ဆိုတော့ယူတာပေါ့လိုက်မှာငမကျေးဇူးပါဗျဒီလိုကြတော့တခုကဘယ်လောက်အဲ့တော့50တောင်း1,200စိတ်တောင်း6,000နဲ့ဗျာဘယ်လိုတလားပေါ့ပို့လဲဆက်ပဲနော်အားကြောင့်ပြူလေးလေဒီမတောင်မနန်းသေးပြင်းမော်မှာပဲရှိသေးကျွန်တော်မပြေနိုင်တော့အဲ့မေကိုဒီတပတ်တော့အပြိုကြီးကျွန်တော်ပြန်ဆော်လို့လိုက်ပြီမနိုင်ဘူးနိုင်ပြတ်ဒီတွင်းဒီချောလာဦးပြေးတယ်ဘာလဲဒဇင်ပြုံးသွားလားဟုတ်လားပြုံးသွားโอเคခရမ်းချင်းတီးပြန်မေးအောင်ဘာဈေးပြန်မလားမသိညီခရမ်းချင်းတီးဘယ်လိုရောင်းလဲဗျ1,500ဆိုတော့တပိတ်တာပေါ့ဟုတ်လားအဲ့ဆိုကျွန်တော်တပိတ်တာထည့်ပေးပါလားနော်လုံးကြီးလားပေးအနေတော့ဟိုဟာအပြော့ရဲ့အမာရဲ့ပေါင်းထည့်ပဲလေနော်ဒီနေ့ကမိုးမရွာတော့အဆင်ပြေဟောတရားလေးလားပါလေးလားကြည့်အောင်တခရမ်းတီတို့ချင်းပြဟာနေနဲ့တော့မတူဘူးနော်ဒါကဘယ်လိုရောင်းလဲဗျခရမ်းတီ1,000ဒါရောဒါရင်ကွဲဘယ်လိုရောင်းလဲ10လုံး1,000 10လုံး1,000လား10လုံးမှ1,000ပဲလားဈေးမရောင်းတတ်တော့မလုပ်ပါနဲ့အမတို့အရင်ပြုတ်သွားအောင်အဲ့ဆိုရင်ကျွန်တော်ရင်ကွဲဆိုရင်ဟိုဟာစားနဲ့ငပိနဲ့တုတ်ချင်တယ်နော်အဲ့ဆိုငါလုံးပေးလိုက်ဟမ်1,500လုံးဟိုဦးလေးတို့ရှုံးမှာမဟုတ်ဘူးကိုချန်ထွက်ပေါ့ကောင်းပါတယ်ဗျ3 4အဲ့တော့အတေးအကြီးရောယူလိုက်မယ်လေနော်โอเค
အစင်ပြေမဲ့ငါးလုံးထည့်ပေးလိုက်တော့နော်အဲဆိုတော့ဒီဘက်ကရောလက်ဖက်6တဲရောတထုပ်ကို2000တထုပ်2000ဆိုအေးညီမအေးဒီမှာပတ်စံအများကြီးနော်ကျွန်တော်လက်ဖက်6မယူတော့အဲ့တဲတခွက်ပဲယူတော့မှာမေ့ဝအောင်မယ်ဒေါ်လာတွေပဲမှာထားလဲဆိုစတာပါဗျထင်ပါတယ်ဗျစေးပြန်နေရုပ်တိဆက်လေးလိုချင်တယ်အမကြီးနေရုပ်တိဆက်တာဘယ်ဟာရှိမလဲ ခတ်တာ တဘူးဘယ်လောက်လဲကိုကအော်1000နော်အဲ့ဆိုကျွန်တော်တဘူးယူမယ်ဒီဟိုဟာရောကြတော့တံပြာတီးရောနှလုံး900โอเคအဲ့ဆိုတော့နှလုံးမယူလိုက်မယ်နော်အများကြီးလည်းမကုန်ဘူးဆိုတော့လေ အော်ကားနေတယ် အဲ့ဆိုတံပြာတီးလည်းနှလုံးထည့်လိုက်မယ်နော် cái mốt này cái gì kìa cái kìa cô linh ဒီနေ့ကရာသီဥတုကောင်းတယ်ဆိုတော့ဈေးဝယ်တဲ့လူအများကြီးလာကြတယ်အမိုးဟိုဟာကော်ပီထုတ်အထုတ်ကြီးတွေရောဘယ်လိုရောင်းလဲဗျဟမ်တထုပ်2000ဩ3လုံး5000ဟွာမယူသေးဘူးဗျအဲ့ဒါအဲ့ဆိုကျွန်တော်ဘယ်လောက်လဲဒါ1500နော်โอเคအမရတာပါလေဒညင်းသီးလားဟုတ်ဘူးဒညင်းသီး30 ngá thầu အလုံး30မှာ9000ဩဒညင်းသီးလားအဲ့ဒါဒညင်းသီးအဲ့တော့ဘယ်လိုပြန်တော့မှာဒါပြုတ်အောင်လို့အာလူတော့ရှိတယ်နော်အာလူကရောအမဟာလားမဟုတ်အာလူဘယ်လောက်ဈေးကျသွားတာလားခါရ9000โอเคခါရ9000အခုကအာလူအစ်စ်မလို့လားမသိဘူးနော်အစ်စ်တယောက်တည်းဒါ50သားရှိမလားနော်50သားOkay, yeah. ရောမစပ်ပြပုံရှိသေးလားမသိဘူးတစ်ချက်ကြည့်ရောမစပ်ပြပုံရှိသလားတစ်ချက်ကြည့်အောင်ဒီနေ့ကတော့ဈေးနေ့ကတော့စုံစီနေတာပဲထုံးစံအတိုင်းပဲခရမ်းချင်တီးကတော့အများကြီးပဲဒီဘက်ကဘာရှိမလဲကျက်တော်နီကတော့အိမ်မှာရှိသေးတယ်ညီမရေကျက်တော်နီဘယ်လိုရောင်းလဲဗျတပိတ်တာကိုလေတပိတ်တာ8000ဒီပဲတီးတွေကရောတထုပ်ကို2000ပဲတီးယူမလားနော်2000ယူရအောင်နော်ပဲတီး2000ဒီအာလူကကျတော့ကိုဘယ်လိုရောင်းလဲဟမ်တပိတ်တာ4000တူတူပါပဲဒီဘက်ကယာတီပေါ်ဖယုံနေရပြီနော်
ဖယုံကရောဘယ်လိုရောင်းလဲဗျအခု ဖယောင်း3000 တစ်လုံးကိုလေ ဖယုံအော်တဲဒီလည်းရှိရပဲခဏလေးနော်ကိုဆောင်တက်တယ်လေးမ3000ပဲနင်တို့လည်းစားကြတယ်ယူလေကျွန်တော်တဝက်စီရောဘယ်သလုံးရွေးရင်ကောင်းမလဲဒါပဲယူလိုက်မယ်နော်အော်ဒီဘက်မှာလည်းရှိအော်တဲတီးတွေလည်းရတာပဲနော်မတဲတီးဘယ်လိုရောင်းလဲဗျ1000ပုံ5လုံးဆိုတော့တစ်လုံး2000ပေါ့ရအော်ဒီရှေ့ကပန်းတီးတွေရောအော်1000ပုံ5လုံးပဲโอเคပန်းတီးဒါကြတော့ဈေးမြောက်မယ်တင်တယ်အော်တရုတ်တီးလားဟုတ်လားဒါအော်နိုင်ငံခြားဆိုတော့ဒီဘက်ကရောဒီကောင်က3ခေါင်တစ်လုံးရော 3ခေါင် အော်ကပလာတီးပြမယ်နော် စံကစ်ပေါ့ အော်ဆန်ကစ်โอเคโอเคအဲ့ဆိုကျွန်တော်ဒီတေးကပဲယူမယ်တဲတီးကတော့ရ မကမကဆောင်း5လုံးဟာနှလုံး ဟဲ့လားအေးလာမယ်ဆို 3လုံးပဲယူလိုက်မယ်နော်ဟုတ်ရထည့်ပေးပါဦးစပစ်တီးရောဘယ်လိုရောင်းလဲဗျ တာတာ အော်အစိတ်သား1000နဲ့ကောင်းတယ်အစီလို့ပဲနေမယ်နော်โอเคကြကျေးဇူးပါခဏနေကောင်းလားဗျဆရာကောင်းတယ်โอเคစပြမို့ကြည့်အောင်တစ်ချက်အမိုးအလုံးများခုမှပြန်ရောက်လာတာအဲ့ကြောင့်ကြာပြီဟုတ်တယ်ဗျရန်ကုန်စင်းနေတာဗျငါကဘောလေးရတော့ငါတို့မှရှိတယ်နော်ခဏနေဦးမြန်မာပြည်ကတွားတိုက်ဆေးတွေမင်းကြီးအောင်ကိုကိတ်လို့ရှိတာပဲမှလည်းကုံတော့မယ်ခဏအော်ဒါအပိတ်အမိုးဒီအမိုးဒီအားကြတော့ဟိုအဖုံးကိုလှည့်ဖွင့်တာလားအဲ့လိုဖွင့်လိုက်တာလားအော်ကျွန်တော်ကတော့တိုက်ဆေးဝယ်မယ်ဆိုရင်လေအဲ့လှည့်ဖွင့်ရတာတော်တော်မုန်းတာတခါလေအဲ့လိုဟိုဖွင့်လိုက်ပွင့်တဲ့ဟာပဲလို့ချင်တာလေအဲ့ဒါကြောင့်ဟုတ်ပြီတေချာလေးရိုက်အမိုးနဲ့ကျွန်တော်နဲ့နာမည်ကြီးတော့โอเคကိုကိတ်တကူယူချင်မလဲနော်တော်မြန်မာပြည်ကရှိအောင်โอเคဘယ်လောက်လဲအမိုး9000လားဟုတ်လား9000လားမသိဘူးနော်โอเคဘယ်လောက်လဲဗျအော်9000နော်โอเคအဲ့ဆိုကျွန်တော်တစ်ခုယူမယ်နော်โอเคရတော့တစ်ချက်အိုးခဏဒီအောင်ငါတို့ကကျုပ်တွေ့ပြီကျုပ်ကတော့မပါမဖြစ်အကိုကြီးကျုပ်ဘယ်လိုရောင်းလဲဗျ9000ကို10လုံး9000ဘို့10လုံးတစ်လုံး900ပဲနော်အဲ့ဆို10လုံးယူမယ်နော်အဲ့ဆိုတော့တစ်မျိုးတည်းလားအမျိုးစားတစ်မျိုးပဲကျန်လို့လေအော်ခါတိုင်းရောခါတိုင်း3မျိုးရှိတယ်အော်ဘာမျိုးစားတွေဖြစ်မလဲဗျကြီးအလက်ပုံမှန်အကြီးဆုံးကြတော့ဘယ်လိုရောင်းလဲဗျဒီဘက်မှာအကြီးဆုံး9000ဘို့ဆုံး6000ကို10လုံးโอเคအဲ့ဆိုတစ်လုံး600ပေါ့နော်အကြီးကကျတော့โอเคဒီဘက်ကအားလုံးလက်ဆက်ပဲဆိုတော့ရွေးတော့တိတ်ရွေးစရာမလိုတော့ဗျโอเคကျေးဇူးပါဗျပန်းကော်ပီတွေလည်းရှိတာပဲပန်းကော်ပီတွေဘယ်လိုရောင်းလဲဗျဆရာ1500ပဲတပွင့်ကိုလေတပွင့်ကို1500
တပွေ1500လေโอเคဒီကော်ပီထုတ်တရားရော ထောင် 2000ဩတူတူပါပဲဈေးရနော်ဟောဒီမှာကျင်းကားတိအသေးလေးတွေရှိတယ်ဘယ်လိုရောင်းလဲဗျ ဒီဟာတော့ထုတ်ထောင်လေ ဟောတတုတ် စိတ်ကတော့ထောင် အစိတ်သား1000နော် တမ်းလေးရွေးလို့ရတယ် ဟုတ်အိမ်မှာချမ်းမာတော့ရှိလားရှိတယ်နော်အသေးတော့မရှိဘူး ရွေးလို့လောက်ရွေးလို့ရတယ်ရပါတယ် ဒီလိုလေငါပြအဲ့တမ်းနေပြီ အဲ့ဒါဆို1000နော်โอเคကျွန်တော်တကူယူလိုက်မယ်နော်ကိုဆောင်ညโอเคဖျားပန်းရောက်နေတာအုံပွဲအော်အေးဟုတ်ပါအော်ဒီပါဗျကျွန်တော်ရဲ့ကျေးရွာ engineer အပြုံးလေးနဲ့ရိုက်တာ best of engineer ပေါ့နော်ကျွန်တော်အများအားလိုတိုင်းသူပဲကိုညီ တွေ့ခါမှအဲ့ဒါချွဲတာ လွမ်းပြ ပြ မဖုန်းတော့မခေါ်ဘူးပြောပါဘာ ဖုန်းတော့မခေါ်ဘူးခေါ်လာတော့ပြန်မခေါ်ဘူး အဲ့လိုလည်းပို့ပါဗျအဝေးသွားနေလို့ပါ အတန်ဖိုင်ရအောင်ယူတာ ပါသွားပြီလေအဲ့လိုပဲ လာတယ်မို့အမကန်နဲ့ခြံထဲပန်းမို့ခြံထဲရပဲကိုယ်တိုင်ရောကိုယ်တိုင်ကူးတဲ့ပန်းနေကိုယ်တိုင်ရောကိုယ်တိုင်ကူးတဲ့ပန်းဒါကိုစိုက်တာကိုစိုက်ကကိုကတော့ကိုစီးများနဲ့ကိုကတော့ကိုညက်တယ်ရှယ်ပဲမို့လူလာလဲလို့တယ်ပန်းလာလဲလို့တယ်လေအော်ရိုးရွက် ဘယ်လိုရောက်လဲဗျဒီဖျားပန်းတွေက ဖျားပန်းတစ်စီးကို3000ပါကိုကြီး တစ်စီးကို3000နော်အတူတူပဲလားအားလုံးကကြာ တူပဲကိုကြီး ဩဘယ်နှပွင့်ပါလဲဗျ 10ပွင့်ပြီးပါဗျ ဩ7ပွင့်စီနော်ဩဆူရှိရ လာတယ်မို့ကိုလည်းနဲ့တို့က နော်တို့တေးတေးချာချာလှုပ်ထားတာနော် ပြန်အားမယ်နော် အမကန်နဲ့နောက်ဒီပတ်သက်ကိုပြန်ပြီးတယ်ဒီလိုပြောတာ ဖျားပန်းနဲ့ဟိုဟာတစ်စီးကို3000ဆိုတော့တစ်ပွင့်ကို300ပေါ့နော်ပြီးတော့တို့ကိုယ်တိုင်စိုက်တယ်ကိုယ်တိုင်ဆေးပြန်းတယ်ဆိုတော့ခြံတက်ရိုက်ပေါ့ဗျာကိုဘက်ကတစ်ချက်ကြည့်အောင်နော်ဒီဘက်ကလည်းထူးထူးဆန်းဆန်းပြုံးပင်တွေကတော့ရှိတယ်ဒီဟာတပြေဟိုဘက်ကတီးပင်လားမသိဘူးဟိုကဘာဖြစ်မလဲဒီတီးတော့မဟုတ်ဘူးတရမျိုးပဲလာငါရှည်ပြီးတော့မေးကြည့်အောင်မယ်အဆူများခံရမလားမသိဘူးနေအောင်ကမောဒီဘက်ကလေစက်ကူပန်းနေအရန်ကြိုက်ကြတာပဲဟောဘာလို့လဲအဲ့ဒါရရချေတာလားမသိဘူးစက်ကူဆိုတော့ပန်းမျိုးကလည်းစုံနေရမယ်ဟိုတကာတော့ကျတော့တစ်ခွပန်းအောင်ပါတယ်နော်ဟုတ်လည်းပါတယ်အော်ဟုတ်ကဲ့ရဒီကဲဈေးရတော့ပါတယ် ဟုတ်ကဲ့ဒါကနကကြောက်စိမ်းနကနော်ကြောက်စိမ်းကကျတော့ဘယ်လိုရောင်းလဲမြဒီလိုကကျ စိမ်းကသူက2000အေးအိုးလည်းကြီးပြီကိုနော်ဒီကောင်ကကျတော့ကျွန်တော်ချမ်းဒါလည်းဂမုံးမယ်နော်ဂမုံးတွေကရောဘယ်လိုရောင်းလဲမြ ဘုံလေးတွေကအဲ့စားအဲ့ဒါလေးကကြာအော်မေရိုကြီးဂမုံးခေါ်တာပေါ့သူကဟိုဂမုံးတဲမှာပါခေါ်လဲလက်ခေါ်ဂမုံးတွေပါရှိတယ်ဆိုပြောတာ ကြောက်စိမ်း ပြရလဲ အဲ့ဒီကောင်လေး ဒါโอเคဒါပါပဲနော်မေရိုကြီးနဲ့လက်ခေါ်တာဒီရောက်ကြတော့လာတယ်ရောဒါဗလားအဲ့ဒါစီးစိန်တိုးတဲ့စီးစိန်တိုးစီးစိန်တိုးတယ်โอเคဈေးနှုန်းကရောသူကကျတော့9000အိုးပါပြီလေနော်အိုးဆိုလို့ဒီလိုစစ်အိုးကျွေအိုးတီးတန့်ရောင်းလားအဲ့လိုတော့ရောင်းမှုရှိရောင်းဖို့မရှိဘူးနော်ခက်လို့လေဟုတ်တယ်လေးတယ်ကွဲနိုင်တယ်ဟုတ်တယ်ကျွန်တော်လည်းရှာနေတာများတော့ပြန်ဒီလိုအိုးတွေပဲရလို့လေအဲ့တင်ပေးချင်တယ်ဒါပေမဲ့အဲ့လိုသွားတာဝေးတော့ဟုတ်ကဲ့လမ်းကြီးကလည်းတိတ်မကောင်းတော့โอเคပါဗျကျေးဇူးပါနော်โอเคနောက်ဈေးပြန်လာခဲ့မယ်ဗျဒါပိန်းပန်းနေပိန်းပန်းမှာတော့2မျိုးလောက်ရှိတယ်နော်သူတို့မှာပိန်းပန်းလဲဈေးကြီးတယ်နော်တပွင့်ဟုတ်တယ်တချို့ကကျတော့ဟိုစီးပွားပစ်ကိုစိုက်တာနော်အမိုးနဲ့ဟိုဒီဟိုဘက်ရွာမှာတော့ကျွန်တော်တွေ့ဘူးတယ်ပိန်းပန်းအောင်သူကတက်တန်းအရန်ရှိရလေကောင်းတယ်အဲ့ဒါကျွန်တော်ကြိုက်တယ်ဟုတ်တယ်အဲ့ဒါ
ကျေးဇူးပါဗျာကဲဒီပန်ဆက်ကြည့်မယ်လာကိုဆောင်ဒါကဈေးဝယ်ကားတယ်ဈေးဝယ်ကားတွေလူငယ်လေးတွေလူငယ်လေးတွေဈေးဝယ်လာကြပြီအော်ဒီဘက်မှာကအော်ဒါလည်းဖျားပန်းနေပဲနော်ဖျားပန်းနေမှာတော့နင်းစီကတော့အသက်ပဲဆုံးလို့ပဲထင်တယ်ဟုတ်ဒါပေမဲ့အကြာကြီးခံတာကျတော့ကန်နမာတို့လည်းခံတာပဲနော်ဟိုဒါတော့သူတို့ဒီဘက်မှာဘယ်လိုရောင်းလဲဗျဒါတပိတ်တာထုတ်အော်လေးတော့ပဲဒါကြတော့ဟိုပါလဲအမဲခောက်ဖြစ်မှာပေါ့အမေကမဟုတ်ရှင်သူကဟိုတရုတ်ကလာတာအော်ဒီကကျွဲဟုတ်โอเคကျတော့2000နဲ့8000ကျအော်ဒါကြတော့ဘာခောက်ဖြစ်မှာတရုတ်ကလာတော့အော်အဲ့တော့ကျတော့ကျွန်တော်တို့စီပူထဲမှာစီပူထဲမှာတစ်ခါတည်းချလိုက်ရုံပဲသူကပွားတက်လာမှာပေါ့အော်ကျမကြော်ပြီးသားခုတ်ဟိုပါမနေ့ကမကြော်ပါဘူးအော်โอเคဟုတ်ကဲ့ပါဗျကျေးဇူးပါနော်โอเคရကဲကျွန်တော်ဒီဘက်မှာ site county အခုချိန်ကကျတော့ကျွန်တော်ဒီဘက်မှာကနာနတိရာတီရောက်ပြီပေါ့နော်နာနတိရာတီရောက်တဲ့အခါမှာကျတော့ဘယ်ဈေးပဲတွားနာနတိကတော့ပုံအောနေပြီဒါပေမဲ့ဈေးနှုန်းလေးက line ပေါ်မှာနဲ့အပြင်မှာပါကွာလဲတစ်ချက်မေးကြည့်အောင်နော်ဟုတ်ဒီမရေနာနတိဘယ်လိုရောင်းလဲဗျနာနတိအပြားတိရှိပြားတိက4000ကျအော်ပြားတိ4000ရိုးရိုးတိက2000နော်ပြားတိနဲ့ရိုးရိုးတိကကြတော့သူတို့အပင်တူတယ်ဒါပေမဲ့အာဟာရပိုပြည့်တဲ့အတိကအရေပိုရွှမ်းတယ်နော်အဲ့ဒါသူတို့ပြောသွားတယ်ဗျဟုတ်တလုံး4000နဲ့နော်အဲ့ဒါရိုးရိုးကကြတော့2000ပေါ့ရိုးရိုးဆိုပေမဲ့လည်းအချိုမပေါ့သွားဘူးနော်သူကအလုံးသေးတာပဲကွာတယ်ဗျဟုတ်တယ်ပြားတိခါကျသူကပိုရှိုးတာပေါ့ဒါနဲ့ညီမတို့ဟိုပေါ်ကလေအဲ့ဟာတွေဘယ်လိုလုပ်ဖို့စဉ်းစားထားလဲရောင်းမှာချိုးပြန်ရောင်းလားဘယ်လိုရောင်းလဲဗျ4000ပဲကိုပြားတိပဲလေဟိုဘာကောလဲမဟုတ်ဟိုဟာပဲဟိုခေါင်းချိုးပြီးသားခေါင်းမဲလို့ချင်းရောမရောင်းအဲ့ဒါကြတော့ခြံထဲမှာမြေဥစ္စာပြန်လောက်တာအော်ကျွန်တော်လိုချင်တယ်ဆိုတော့တက်အိတ်ကိုဘယ်လိုနဲ့ပြန်ရောင်းပေးမလားဒီတိုင်းမယူကြတာယူတော့မှာအဲ့ဆိုညီမတို့ဘယ်ချိန်သိရှိမလဲမိုးလေးသိရှိတယ်ဒီစေးပြီးတဲ့အထိအော်โอเคအဲ့ဆိုခဏနေကျွန်တော်ပြန်လွတ်လိုက်ပါလေနော်ကျွန်တော်9000ပေးပါမယ်ဗျနော်တက်အိတ်ယူသွားမယ်နော်အဲ့ဆိုထည့်ပေးထားပါလားနော်ကျွန်တော်ငွေပေးထားမယ်လေနော်အေးတော့ယူလာခဲ့နော်အေးโอเคရတော့ယူလာအိတ်မပါလို့အိတ်တော့ယူလာခဲ့ထည့်ပေးမယ်ရမပေါ်လာပြန်လာပြီဗျဥပြရောနေကောင်းလားဥပြနေကောင်းလားအော်နေကောင်းတယ်နော်အဲ့ဆိုမနေ့ကမှရောက်တာအဲ့တော့ဒီတစ်ခါတော့ဟုတ်တယ်ကြားတယ်ရန်ကုန်ဒီ channel မှာကျတော့သူတို့စိတ်ချရတယ်လေအဲ့ဆိုတော့ကျွန်တော်လေးရန်ကုန်မှာပို့ပြီးတော့အချိန်ပို့ယူတာပေါ့ဗျဒီဘက်ကရောဘယ်လိုရောင်းလဲဗျပြောင်းမိုးတွေက2003လုံးနော်โอเคအဲ့ဆိုကျွန်တော်2000ပို့ယူမှာနော်3လုံးဆိုဥပြလေးရဲ့အတွက်တစ်ချက်လက်ဆောင်ပေးချင်နော်ဆောကခါလိုက်ယူလာတယ်တော့ဘာလို့ဆိုဒီမှာချေရတာဆိုတော့ငါတို့ဥပြလောက်ပဲရှိတာနော်နှစ်ဘူးထုတ်လိုက်ပါနော်အာမနာပါနဲ့ကျွန်တော်ဟိုဟာကိုချစ်တဲ့လူလက်ဆောင်ပေးတာကျွန်တော်အတွက်ကမုံမြတ်တယ်ဗျရလားโอเคနော်အဲ့ဆိုမန်းလေးကကျွန်တော်ယူလာနော်ထုံးမို့မပေါ်လာတော့အတွက်တခုဥပြအတွက်တခုပေါ့နော်โอเคရကျေးဇူးတင်တယ်โอเคသွားမယ်နော်ခဏလေးဒါကျွန်တော်ယူဟာတတေးပေါ့နော်ဆန်ဆက်ရောစားတော့ဆိုင်ရောအခုဘုန်းတော်ကဘယ်လောက်လဲတိရတော့တကပြောချင်တော့လာမလို့ဟုတ်တယ်ဗျချိန်မလားပြီနဲ့စစ်ပြီဟုတ်ရင်ချိန်မလားဆိုနေကျွန်တော်ဟုတ်တယ်ရန်ကုန်ဆင်းသွားတာဘလုံးပွဲသွားကြည့်တာပေါ့ဘာလို့ပါတော့အေးပါ
အေး okay okay နော်ကျေးဇူးပါဗျရလာတော့ကြမှာနော်ဟုတ်ကဲ့အေးကျေးဇူးပါမပေါ်လားမတွေ့တာကြာရောဟာလက်ဆောင်ဟိုအာနာဆရာကြီးဘလို့ပြောလက်ဆောင်ပေးတော့တကယ်လားအိုး okay okay ကျေးဇူးပါဗျအဲ့ဆိုတော့ယူမှာနော်လက်ဆောင်ဆိုတော့ကျေးဇူးဗျအကိုတော့အခုတလောဘာတွေလို့လက်တွန်းဆက်ကောအော်အခုလက်တွန်းဆက်ဈေးကဘယ်လိုဖြစ်သွားရင်တနာရောဘယ်လောက်ယူတသိန်းဖယားအဲ့ဆိုဘာမှမဆိုင်တော့ဘူးလို့ကျွန်တော်ချန်ရောက်လာသေးလားအော်ကျွန်တော်ချန်ကတော့အခုတော့ပြည့်သွားပြီပြည့်ပါပြီမြေပဲလဲကောင်းတယ်နော်ကျေးဇူးတင်တယ်အေးအဲ့ဒါကြောင့်အခုတို့ကတေချာလောက်ထားတော့ပေါင်းလဲနိုင်တယ်ဗျနော်အဲ့ဒါကြောင့်ပေါင်းနိုင်တော့โอเคပဲဟုတ်တယ်မှန်တယ်โอเคအဲ့ဆိုကျေးဇူးနော်โอเคဩဇာတိတွေလည်းရှိပြီတမဟုတ်အများကြီးပဲဖြစ်နေအမရေဩဇာတိဘယ်လိုရောင်းလဲဗျ1000 အဲ့ဆိုကျွန်တော်အများကြီးမစားပါဘူးနှလုံးလောက်ပဲယူမှာနော်ရ2000မကုန်ဘူးမြကျွန်တော်တယောက်တည်းစားမှာမဟုတ်လို့ဒါလေးရယ်သူကဟိုစူးကျဲတာလေးလိုချင်တာနော်စူးကျဲကောင်းလားဒါလေးပေါ့ဒီလိုဟာလေးကအကွဲအပြဲလေးကပရွတ်စိတ်မတက်ဘူးဆိုတော့โอเคဒါနည်းနည်းနာထိထားနော်โอเคဒါလေးတခုခဏဒီအောက်ထက်ကြည့်လိုက်အောင်နော်လေးပေးမရှိပါဘူးဗျโอเคโอเคတုံးချက်ပြန်ရမှာနော်โอเคကျေးဇူးပါဗျโอเคခဏကြည့်မယ်ဒီဘက်ကအကိုကြီးချက်သွင်းနေဘယ်လိုရောင်းလဲဗျ这个你吃糖水的မြောက်တယ်နော်ချက်သွင်းနေနော်ဟုတ်တယ်အဟောင်းလည်းမရှိဘူးအစ်စ်လည်းမရှိဘူးတစ်မျိုးပဲဟုတ်တယ်အာလူကြတော့လူ4000ဈေးကတော့တူတူပဲနော်ဒီဘက်မှာကြတော့ကောင်းတယ်ဗျအဲ့ဒါချက်သွင်းဒီဘက်မှာဈေးကတော့အရန်တက်သွားပြီနော်ရန်ကုန်မှာလည်းဈေးတက်ပါတယ်နော်ရန်ကုန်မှာတပိတ်တာ6800လောက်ရှိတယ်ဒီဘက်မှာ8000လောက်ကိုတက်နေတာအဲ့ဒါနည်းပြနေကောင်းလားဒါအမဲခောက်ပေါ့နော်ကျွန်တော်တို့ဒီတက်မှာအရန်စားကြတယ်ဒီအမဲခောက်တွေကတစ်ခွက်ကိုဘယ်လောက်လဲတစ်ခွက်1000ခဏနော်ခြေလာမှာနော်တစ်ခွက်ဒီမှာအများကြီးထည့်ပေးတာပဲနော်တစ်ခွက်1000အဲ့တော့ကျတော့ညီမတို့ဘယ်လိုချက်လဲအများဆုံးတုတ်စားတော့ကိုကောင်းတယ်တုတ်စားတာကျတော့အဆက်တုတ်တာလားအချိုတုတ်အဆက်နဲ့တုတ်လို့ရချိုကြိုက်တယ်ကြော်တာချက်တာကျတော့ရတယ်ကြော်ချက်လဲရတယ်နော်ဒီဘက်ကမုံညင်းတွေရောငေါ့ဒါမုံညင်းချင်ဖြစ်သွားရင်နော်ဒီတိုင်းစားလို့လဲရပါတယ်ဒါလည်းပြန်တုတ်တာပဲဒါလည်း1000ပဲပေါ့နော်စီပေါ်တယ်ဟုတ်တယ်ဟိုလေးစိတ်ဝင်စားတယ်ဒီကဘာကောလဲဒါဆက်တယ်မဟုတ်လားဆက်တယ်ကလာအော်တီဘယ်လိုရောက်လဲဗျတပူးတပူး2000ဒါအကြိုက်ထားလို့ရတယ်မဟုတ်လားအကြိုက်ထားလို့ရတယ်အဲ့ဆို9000 3ဘူးယူမယ်နော်ကလာအော်တီကတော့လိုချင်တယ်ဒါကျွန်တော်ပြောနေတဲ့ဒါထိုင်းမြေပဲဆိုတာအဲ့ဒါနော်ထိုင်းမြေပဲကကြတော့ထိုင်းမြေတပူး2000တူတူပဲဒီဘက်ကကြတော့ဒါရိုးမြေပဲဒါရောဘယ်လိုရောင်းလဲဗျတပူး2000တူတူပဲဈေးကတူတူပဲလိုက်တော့ရွေးလို့ရတယ်အဲ့မှာတခုပြောချင်တာဒါကအဲ့ဆိုကျွန်တော်ဒီတဲ့က3ဘူးထည့်ပေးပါနော်ဒီအားကြတော့ထိုင်းမြေပဲကကြတော့များသောအားဖြင့်ပြုတ်စားတာတုံးတယ်နောက်ဒေတာမြေပဲကကြတော့များသောအားဖြင့်ကတော့စီကျိတ်တာနော်စီကျိတ်တာရှိတယ်နောက်ပါကောလဲမြေပဲစားလော်တော့ဘာလို့လှုပ်တယ်နော်
အဲ့ဒါ ဒါလည်းစီကျင်းလို့ရတယ် ဒီရလဲလေ စီကျင်းရဲ့အရတာပုတ်ကောင်းတယ် ပိုကောင်းတယ်ဟိုကအထွက်ကတော့ဘယ်ဟာပိုကောင်းလဲ အတူတူပဲ ဟောအတူတူပဲဩဒါနဲ့ဘဝတုဒ္ဒအနေနဲ့မင်းမယ်ညီမတို့မြေပဲစိုက်ပြီးဘယ်နှလဆိုပြန်ဖော်ပြီလဲ လေးလား 4လ4လဆိုဖော်ပြီနော်โอเคညာ4လတယ်ကိုစမ်းတချို့ကပြောတယ်အဲ့မြေဟိုဟာ တမျိုးက3လချစ်ချော အော်ဒါ3လကျော်ကျော်နော်ဒါကြတော့4လဒါ4လဟိုကောင်က3လကျော်ကျော်အဲ့3လကျော်ကျော်မှာတို့ဥကိုကြည့်လိုက်မှဆိုတော့ပန်းရောင်တန်းပြီဆိုရင်နှုတ်လို့ရတယ်နော်โอเคရကျေးဇူးပါဗျ ယူမလား မြေပဲတော့လောလောဆယ်မယူသေးဘူးနော်โอเคကျေးဇူးပါဗျဟိုဒီဘက်ကဘာခေါ်လဲဒါ နော်ဟဲ့တမိုင်းနော်မြတ်ဒါတော့တမိုင်းမုတ်လိုက်ကင်မွန်းမုတ် ဟာ ကင်မွန်းမုတ် ကင်မုံမုံစနွန်းမုံမဟုတ်လေစနွန်းကဒါလေးလေဟောစနွန်းမုံကဘယ်လိုရောင်းလဲဗျ2000 နာခေါင်းဒါမျိုးနာခေါင်းရေချိုး ဒါကဘာမုံ ဟဲ့တမိုင်းနော်မုတ်ဟဲ့တမိုင်းနော်ဟဲ့တမိုင်းနော်တဲ့မြတ် အပိုးလိုပဲပြောပါလိုင်းပေါ်မှာတချို့ကတိတဲ့လူကပြပြရှင်းလိမ့်မယ်အရသာရောရေချိုးအဲ့ဒါဘာဘယ်မှာတုံးမလဲအော်စပ်ပြာအော်ငါဟင်းကမွေးချိုင်မှာမားရကလည်းမားပြင်ပါဗောဗျာအော်โอเคဒါပေါ့အိုးစပ်ပြာလေဗျာနော်အဲ့ဒါစိတ်ဝင်စားဖို့ကောင်းပါလေဗျကျွန်တော်ကအဒီမှာတို့ကစနွေးမုံနဲ့အတူတူထည့်ထားတော့ဩဟိုငရုတ်ကောင်းတို့ငရုတ်ကောင်းတို့ဘာလို့နဲ့အတူတူထင်တာပေါ့နော်နော်ကဘာပတ်ပြင်မဲ့ဒီလိုလဲတခါတလေခံရပါတယ်ဗျโอเคဗျရပါတယ်ဗျကျွန်တော်လည်းဟိုစကားဝဲပါတယ်ဗျနော်စင်ပြေတယ်ဗျကျေးဇူးနော်တွားမယ်နော်โอเค